ခင်လို့ထားခဲ့သူပြန်တွေ့ကြဖို့မလွယ်ကူတရားမျက်နှာကိုဟိုးစဉ်တရားကြည်ကမဝတဲ့တွေ့ဆုံချိန်ရဲ့ဝေးပြီးခွေနေရင်ခေတ္တရောက်တဲ့ဘဝမှာအတည်းရဲ့ရည်တွေနေရတကားတရားမျက်နှာကိုရင်လို့တရားကြည်ကမဝတဲ့တွေ့ခွင့်ဆုံးခွင့်ဝေးပြီးခွေပြန်ဆုံးစီနေဖို့ရဲ့မျောလင်းချက်တွေဟာရင်မအချိန်ချင်းသာဆုတောင်းရင်နဲ့လေအစင်ချိန်ခွေရင်မျောလင်းတဲ့မှာနေရင်ခဲလို့ခွေခဲ့တာYes a lotကကြမှာတရားမျက်နှာကိုဟိုးစဉ်တရားကြည်ကမဝတဲ့တွေ့ခွင့်ဆုံးခွင့်ဝေးပြီးခွေဆုံးစီနေဖို့ရဲ့မျောလင်းတဲ့တွေဟာရင်မအချိန်ချင်းသာဆုတောင်းရင်နဲ့လေအမြဲတည်းကွယ်ရင်မျောနေတဲ့မှာနေရင်ခဲလို့ခွေခဲ့တာကံကြမ္မာတရားမျက်နှာကိုဟိုးစဉ်တရားကြည်ကမဝတဲ့တွေ့ခွင့်ဆုံးခွင့်ဝေးပြီးခွေတရားမျက်နှာကိုရင်လို့တရားကကြည်နေ